င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မွေးနေ့ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ကျော်ဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့မေလာ၈ရက်နေ့မှာကြာရောက်တဲ့မွနေရှင်များကတော့ရန်ကုန်သူနာပြုတ်တင်တန်းကျောင်းဆေးရုံကြီးမှာနော်ရီမိုးပွင့်ပြူမျိုးမှာမြင့်ဆူတာယာဝတီမျိုးမှာမောင်ကျော်ကျော်စင်ကျောင်းကုန်းမျိုးမှာနော်ဘလူးမင်းတောင်တွင်းကြီးမျိုးမှာကိုအောင်ကျော်ဟိန်ရိုက်ကောမပစ်တာချွန်မြို့လူလင်မဦးမောင်ညွန်မန္တလေးတိုင်းနထိုးကြီးမမိတဲဦးတကွန်နိုင်မမောင်ဖြိုးတကြော်တို့ပဲဖြစ်ပါတယ်ဒီကနေ့မေလာရှိရနေမှာကြက်ရောက်တဲ့မွနေရှင်များနာစင်အပေးနေသူများအလုံးပေါ်ဘုရားသခင်ကောင်းကြီးများစားတဲ့တဘိုးတို့၍ခံစားရပါသေးကြောင်းအချက်သမားတရားမြမပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့တူကျွန်တော်ကျုံဝင်းစော်ထွန်းကနေစုမုံကောင်းတောင်းပေးရင်တည်တန်ရှင်နင်းနေတည်ဆူထားတဲ့နှွေးထွေးတဲ့အရေးစင်ဆိုတဲ့ဓမ္မသချင်ကိုတင်ဆက်ပေးလိုက်ပါတယ်ဘဝရဲ့အလင်းကိုရှာဖွေရဲ့
给把苦劳呀眼光西到ဆူတောင်းမြတ်တာမြင်းချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးငင်းချမ်းတရားမူရရှိစေပြီးတရားမျှတစေတော်မူပါငင်းချင်း၏အတွေ့တိုက်ပွဲဝင်ရင်ကျွေလွတ်တွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲကကျူပန်းခဲ့ကြတော့တပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှခက်ချမ်းနေသူများအတိမြဲအမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆူဤနောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီးနီးမဖြစ်စေပဲတနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွေတိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်ဤသားသမီးများကိုကိုရောဤကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတည်ရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတတ်မှု၏နေမင်းဖြစ်သောကိုရောရှင်ထံ
တပည့်တော်တို့တောင်းဆောင်အတနာခံကြပါသည်ဖျားအာမင်ချစ်လာစွာတော်မြတ်မန္တမပေါင်းတို့ဒီကနေ့ပါစကာကာလစတမပါဘောလုံးနေမှာဖတ်ရှုရတဲ့အသက်ပေနှုတ်ပါတော်ကတော့ရှင်ယောဟန်အင်္ဂလိချာအခန်းကြီး16အငယ်32မှ35အထိဖြစ်ပါလေ။မနေ့ကဖတ်ရှုခဲ့တဲ့ကျမ်းစာရှင်ယောဟန်အခန်းကြီး16အငယ်9မှာသခင်ခရစ်တော်ကဝိညာဉ်တော်ဖျားကိုကိုယ်ငယ်ဆောင်မတော်မူသောရှင် The Paraclete အဖြစ်ခေါ်ကြိုပြီးဝိညာဉ်တော်ရဲ့ identity နဲ့လှုပ်ဆောင်မဲ့ကဏ္ဍကိုပြောပြခဲ့ပါလေ။ဒီနေ့ကျမ်းစာတော်မှာလည်းသခင်ခရစ်တော်ကဝိညာဉ်တော်မြတ်ကို The Spirit of Truth တမန်တရားရဲ့ဝိညာဉ်တော်အဖြစ်ဖော်ပြပြီးဝိညာဉ်တော်ရဲ့ identity နဲ့လှုပ်ဆောင်တဲ့ကန္တာကိုဆက်လက်မိတ်တော်မူပါတယ်။ပြီးတော့ပြားရှင်ကငါသည်သင်တို့အားပြောစရာအကြောင်းအရာများစွာရှိသေးတော်လဲသင်တို့ဒီယခုခံယူနိုင်ကြမည်မဟုတ်တမန်တရားရဲ့ဝိညာဉ်တော်သည်တမန်တရားအကြောင်းအလုံးစုံတို့ကိုသင်တို့အားတွင်တင်တော်မူလိမ့်မည်လို့ဒီလိုကြီးတို့ကိုမိတ်တော်မူပါလေ။ကျမ်းစာရဲ့ context အရဣစကားကိုခရစ်တော်ပြန်ရှင်ဟာနောက်ဆုံးမျက်စစာပြီးဒုက္ခဆေးရမခံခင်ချင်းမှာဒီလိုတို့ကိုပြောခဲ့တာဖြစ်တယ်။ဒီမတိုင်ခင်မှာကိုရောဟာကမိတော်နဲ့ဘလို့ပြည့်ရှိတဲ့အကြောင်းကိုရောဟာမိတူမိဝါဖြစ်တဲ့အကြောင်းဒီလိုကြီးတို့ကိုပြောပြခဲ့တာတွေသွန်သင်ခဲ့တာတွေအများကြီးရှိတယ်။နောက်ဆုံးမှာတော့ကိုရောဟာဤကမ္ဘာလောကမှာထွက်ခွာပြီးကမိရောထံတို့ကြွတော်ရမယ့်အကြောင်းပြောလာတဲ့အခါမျိုးမှာတပိရောကြီးတို့ဟာဝမ်းနဲ့နေကြတဲ့အခြေအနေမျိုးမှာရှိတယ်။ဓမ္မကတိဘူးတပိရောကြီးများအနေနဲ့သခင်ခရစ်တော်ပြောခဲ့သမျှသွန်သင်ခဲ့သမျှစင်ထားသမျှအရာအလုံးကိုသူတို့ဟာနားလည်သဘောမပေါက်နိုင်သလိုလက်ခံနိုင်ဖို့မရှိတော့တဲ့အခြေအနေမျိုးတွေ့ရတယ်။ဒီလိုဆိတ်ရှုပ်ထွေးပြီးဝမ်းနဲ့နေကြတဲ့အခြေအနေမျိုးမှာသခင်ခရစ်တော်ကဓမ္မတရားရဲ့ဝိညာဉ်တော်သည်ဓမ္မတရားအကြောင်းလုံးစုံတို့ကိုသင်တို့အားတွင်တင်တော်မူလိမ့်မည်လို့မိန့်တော်မူတယ်။ဒီကနေ့ကျမ်းစာတို့ကနေထောက်ရှုခွာယူစရာအချက်နေနဲ့ကျွန်တော်တို့ဟာဓမ္မတော်ကြီးများလို့ပဲတခေခရစ်တော်ပြောသမျှတွင်တင်သမျှကိုလက်ခံဖို့ကြေကျဖို့အားနည်းတဲ့သူတွေဖြစ်ကြတယ်။ငါသည်ဓမ္မတရားဖြစ်၏လို့တခေခရစ်တော်ပြရှင်မိန့်တော်မူတယ်။ဓမ္မတရားဖြစ်တဲ့ခရစ်တော်ပြအကြောင်းအလုံးစုံကိုသိဖို့နားလည်ဖို့ကျွန်တော်တို့ဟာအားနည်းတဲ့သူတွေလည်းဖြစ်တယ်ဖျားပြတဲ့ခရစ်တော်ဖျားအကြောင်းအလုံးစုံကိုလူသားတယောက်ရဲ့ဉာဏ်ရည်နဲ့သိနိုင်ဖို့လည်းဖြစ်နိုင်ဘူးတတော်လည်းပဲကျွန်တော်တို့အတွက်သခင်ခရစ်တော်နဲ့ပတ်သက်သောနည်းနည်းရအချက်တွေကိုတွင်တင်ပေးဖို့ဝိညာဉ်ဖျားကကျွန်တော်နဲ့ရှိနေတယ်ဆိုတာကိုတတိယကြားမှာဖြစ်တယ်အမေသိန်းတော်ကြီးဟာဓမ္မတော်ကြီးတို့မှအစပြုပြီးယနေ့အချိန်ထိဝိညာဉ်တော်ရဲ့တွင်တင်နှံပြဥဆောင်မှုနဲ့ကေကီရောပြားရှင်ကေရီချင်းတင်းတော်ကိုဆက်လက်ခြင်းများဟောပြောတတ်တည်ခံနေပါတယ်။ကျွန်တော်တို့တို့ချင်းစင်နေဖြစ်ဝိညာဉ်တော်ရဲ့ဆင်ဆက်မပြတ်သားမြတ်မှုကိုခံယူပြီးခရစ်တော်ကိုမတိတိတဲ့မိမိနဲ့နေစပ်သူအားခရစ်တော်ကိုတတ်တည်ခံကြပါစို့။အားလုံးပဲမင်္ဂလာပါ။ဒီကနေ့တိရိကေယအစီအစဉ်လေးကလူငယ်ကဏ္ဍအနေနဲ့မြတ်တာဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်။မြတ်တာဒီစကားလေးကိုကျမတို့ပတ်ဝန်းကျင်မှာမကြာခဏဆိုသလိုကြားဘူးကြားမှာပါ။ဒါပေမဲ့လို့လေဒီမြတ်တာဆိုတဲ့စကားလေးကိုကြားရတိုင်းကြားရတဲ့လူသားတိုင်းရဲ့နှဝင်မှာခြူတာခြင်းနဲ့အတူနှလုံးသားထဲမှာအေးကနေစိတ်ကနေတာယာတဲ့ခံစားမှုကိုဖြစ်စေပါတယ်။ဒီစကားတန်လေးဟာစကလုံးလေးကတူပြီးရိုးစင်းပေမဲ့လို့လေကျမတို့ကဘာကြီးတဲကလူသားတွေစင်ရဲချမ်းသာအလွာအတီးတီဘလို့ပဲကြွားချနေပါစေဒီမေတ္တာဆိုတဲ့အတန်လေးကိုကြားလိုက်တဲ့အခါမှာလူတိုင်းရင်ထဲမှာအေးမြသွားစေပါတယ်စာဆိုတူကလည်းမေတ္တာဆိုတာတင်ကသူတစ်ပါးကိုအရင်ဥစွာမပေးဘဲနဲ့ကိုကရယူခံစားဖို့အတွက်မမျှော်လင့်တင်ပါဘူးလို့ဆိုပါတယ်အကြောင်းကတော့လူတိုင်းဟာမေတ္တာတရားကိုလိုလားပါတယ်တောင်းတာပါတယ်မေတ္တာတရားရဲ့အာနိသင်္ကလည်းလူအဖွဲ့အစည်းတစ်ခုလုံးကိုစိတ်လက်ခံမြင်စေပါတယ်မိသားစုနဲ့တခြားအဖွဲ့အစည်းတွေကအစာအသွေးမတူကြပေမဲ့လည်းမေတ္တာတရားကခိုင်မာစွာနဲ့ပေါင်းဆက်ဆက်နေစေပါတယ်
ကျမတို့တို့မေတ္တာပေးတဲ့ဆိုတာမိမိစီကကြီးမားတဲ့အရင်းဤတွေစိုက်ထုတ်နေစရာမလိုပါဘူးကြီးမားတဲ့အာမန်တွေလည်းအသုံးပြုစရာမလိုပါဘူးကျမတို့နိစ္စရာပတ်ဝန်းကျင်အတိုင်းဝိုင်းမှာမေတ္တာတရားကိုပေးဝေတတ်စီဖို့ရန်အတွက်မိဘနှစ်ပါးကဗီဇာမျိုးစိတ်ချပေးခဲ့ပြီးပါပြီဒီမေတ္တာတရားကိုရှင်သန်ကြီးထွားစေဖို့အတီးပွင့်နေဖူးပွင့်စေဖို့ရန်အတွက်ကျမတို့မှာတာဝန်ရှိပါတယ်မေတ္တာတရားဆိုတဲ့ဗီဇာမျိုးစိတ်အမှန်တကယ်ရှိမယ်ဆိုရင်ရှင်တန်ကြီးထွားရလားလို့လဲစင်ကျင်တင်ပါတယ်။လောကကြီးထဲမှာလူအတိုင်းဝိုင်းနဲ့နေထိုင်ကြပါမယ်လို့လေ။မေတ္တာတရားအခြေခံတဲ့အပြုအမူအပြောဆိုစေတနာစိတ်ကိုကျင့်တရားနဲ့အညီတန်ရှင်းမှုမြတ်တဲ့စိတ်နှလုံးသားနဲ့ပြုမှုဆက်ဆံရှင်တန်နေထိုင်ဖို့လိုအပ်ပါတယ်။မေတ္တာတရားနဲ့စန့်ကျင်ဘက်ဖြစ်တဲ့လောဘဒေါသမောဟမမှန်တာတွေဟာကျမတို့တဦးစီရဲ့နှလုံးသားကိုမလွန်မှုစေဖို့အရေးကြီးပါတယ်။ဒီအရာတွေဒါကျမတို့ရဲ့ဘဝမှာလွှမ်းမိုးနေမယ်ဆိုလို့ရှိရင်ကျမတို့ရဲ့နီးစပ်တဲ့သူတွေပေါ်မှာမေတ္တာတရားကိုမပြနိုင်တယ်လို့လူတွေလူလားတောင်းတနေတဲ့ကိယုဏမေတ္တာကိုမပေးနိုင်တော့ပါဘူး။တခါတည်းမှာမေတ္တာတရားရဲ့အကျိုးဆက်ကိုအမှန်တကယ်ခံစားရမှန်းသိပေမဲ့လို့လေကျမတို့တဦးစီရဲ့နှလုံးသားမှာမေတ္တာတရားမထားရှိနိုင်ကြပါဘူး။မေတ္တာရဲ့စွမ်းအားနဲ့အကောင်းတွေကိုပြုတင်ကြပေမဲ့လို့မပြုနိုင်ကြတော့ပါဘူး။ငါတိလူပါဒစကားကောင်းငင်တမန်ပါဒစကားတွေကိုပြောနိုင်ပေမဲ့လို့လေမြစ်တာမရှိရင်အတန်မြည်တဲ့လင်ကွင်းလို့ပရောဖက်ညံကိုရပြီးနည်းနည်းတဲ့အရာရှိသည်များတိတ်ပန်အတက်တောင်ကိုရွှေ့နိုင်တဲ့ယုံကြည်ခြင်းအမျိုးမျိုးနဲ့ပြည့်စုံပေမဲ့လို့လေမြစ်တာမရှိရင်အချင်းကြီးတက်တက်ဖြစ်တယ်လို့ပထမကောရိန္သုဩဝါဒစာအခန်းကြီး73အခန်းငယ်1ကနေ3မှာဆိုထားပါတယ်သူတပားကိုပြုစုကြွေးမွေးပြီးဥစ္စာပစ္စည်းကိုစွန့်ကြဲနေပြီမဲ့လို့လေမေတ္တာတရားမရှိဘူးဆိုရင်အကျိုးမရှိနိုင်ပါဘူးမေတ္တာထားရှိခြင်းအားဖြင့်နားလည်တတ်ခြင်းဆိုတဲ့အကျိုးတရားမှုတွေရရှိပြီးမပြေလည်တဲ့ကိစ္စတစ်ခုကိုသူ့ဘက်ကနေတော့၎င်းကိုယ့်ဘက်ကနေတော့၎င်းကိုချင်းစာနာမှုထားပြီးနားလည်မှုတွေနဲ့စင်ကျင်သုံးသပ်ဆုံးဖြတ်နိုင်ပါတယ်ဒီလိုလုပ်ခြင်းအားဖြင့်အချင်းချင်းအမုန်းမပွားပဲမေတ္တာဆိုတဲ့စိတ်ဆန်းရည်လေးကအမြဲစီးဆင်းပြီးအေးမြနေမှာပါလူဘဝမှာစိတ်မှန်တဲ့မေတ္တာတရားကိုနေ့စဉ်ကျင့်သုံးနေထိုင်ကြမယ်ဆိုရင်လူမှုအဖွဲ့အစည်းတိုင်းမှာစိတ်မှန်တဲ့ငြိမ်းချမ်းသာရာပျော်ရွှင်မှုကိုအမှန်တကယ်ရကြမှာဖြစ်ပါတယ်။တခါတည်းမှာကျမတို့ကိုတစ်ဖက်သားကမေတ္တာစေတနာမထားလို့ကျမတို့ဟာနာကျင်ခံစားရတတ်ပါတယ်။ဒီလိုခံစားနေရချိန်မှာစင်ကျင်ကြည်ပါ။ဖခင်သခင်ဟာကျမတို့အပေါ်မှာမေတ္တာထားသလား။ကျမတို့ကိုယ်တိုင်ကဖခင်ရဲ့မေတ္တာကိုနားလည်ရဲ့လား။စံကျင်ဘက်တွေပြုနေလားကျမတို့ကိုစီနှလုံးသားတွေမှာမေတ္တာတရားကင်မဲ့မှုကြောင့်ဖခင်သခင်ကိုဘလောက်နာကျင်စီခဲ့မလဲဆိုပြီးစင်ကျင်သုံးသပ်တဲ့မှာကြောင့်တင်းဆက်ပေးလိုက်ရပါတယ်ရှင်အားလုံးပဲမေတ္တာတရားဝေမျှတော်သူများမေတ္တာတရားကိုအစဉ်အမြဲခံစားနိုင်တော်သူများဖြစ်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်ရှင်ကျမကတော့ Sister Regina မမှုခိုင်ပါစစ်စစ်ဂျော်ဒန်ဘုရင်နဲ့ဗာတီကန်၌တွေ့ဆုံခြင်းတည်းပုပ်ဟမင်းကြီးဖရန်စစ်အရှင်သူမြတ်ဟာပြီးခဲ့တဲ့တပတ်ခြားသာပရိနိကဂျော်ဒန်ဘုရင်အဗ်ဒူလာတူနဲ့ဗာတီကန်မှာတွေ့ဆုံခဲ့ပါတယ်သက်တော်89နှစ်ရှိပြီဖြစ်တဲ့ပုပ်ဟမင်းကြီးကဂျော်ဒန်ဘုရင်အားလက်ဆောင်တစ်ခုကိုပေးခဲ့ပါတယ်ဒီလက်ဆောင်ပေါ်မှာ Paper Blessing in St. Peter Square St. Peter ရေမြင့်၌ပေးထားတဲ့ပုပ်ဟမင်းကြီးရဲ့ကောင်းကြီးလို့ရေးထိုးထားတာဖြစ်ပါတယ်ဒီလက်ဆောင်ကိုဗာတီကန်ရဲ့ကျောက်ပကြီးအလုပ်ရုံမှာထုတ်လုပ်ခြင်းလည်းဖြစ်ပါတယ်။ဂျော်ဒန်ဘုရင်ကလည်းအာရာဘီစာရေးထုတ်ထားတဲ့ဗဘူးယုတ်ထုတစ်ခုကိုလက်ဆောင်ပြန်ပေးအပ်ခဲ့ပါတယ်။ဒီဗဘူးယုတ်ထုပေါ်မှာတော့မိတိစာရေးထုတ်ထားတာကိုဖော်ပြမထားပါဘူး။ပိုရန်မင်းကြီးနဲ့ဂျော်ဒန်ဘုရင်တို့မိနစ်30ကြာတွေ့ဆုံခဲ့ကြတာဖြစ်ပါတယ်။ဂျော်ဒန်ဘုရင်ဟာပိုရန်မင်းကြီးနဲ့လာရောက်မတွေ့ဆုံခင်အီတလီဝန်ကြီးဂျီယောဂျီယာမယ်လိုနီနဲ့အီတလီသမ္မတဆာချီယိုမတရဲလာတို့နဲ့လည်းတွေ့ဆုံခဲ့ပါတယ်လို့ဆိုထားခြင်းကိုရှက်လုံးဘောတရင်အရာသိရှိရပါတယ်ဂျာမနီဆွစ်ဇလန်ကက်သလစ်လူငယ်များကမ္ဘာလူငယ်များနေ့အတွေ့တွေ့ဆုံကြခြင်းတည်းဆွစ်ဇလန်မှာကက်သလစ်လူငယ်များဟာဂျာမနီဆွစ်ဇလန်ကမ္ဘာလူငယ်များနေ့အတွေ့ရှာနိုင်တွေ့ဆုံခဲ့ကြပါတယ်ဒီရုံးပိတ်ရက်မှာကျင်းပတဲ့တွေ့ဆုံပွဲဟာယုံကြည်ခြင်းမြူးစစ်နဲ့ဆူတောင်းခြင်းတို့ဖြင့်ဖြတ်တန်းကုန်ဆုံးစေခဲ့တာပါ
တွေ့ဆုံတဲ့နေရာကတော့ကောင်းကင်ဘုံတို့ပင်ဆောင်ခြင်းခံရတဲ့ကတိတရဖျားကြောင့်မှဖြစ်ပါတယ်။ယခုအစီအစဉ်မှာစေကျော်သက်နဲ့ကြီးကံပေါလူငယ်များအသက်16နှစ်မှ35နှစ်အထိပါဝင်နိုင်အောင်စီစဉ်ထားတဲ့ပွဲဖြစ်တယ်လို့ဆိုပါတယ်။ဒီပွဲဟာမြို့တော်မှာကမ္ဘာလူငယ်များနေကျင်းပခဲ့တဲ့21နှစ်ကြာအထိတ်အမှတ်ဖြစ်ကျင်းပခြင်းလည်းဖြစ်ပါတယ်လို့ဆိုထားခြင်းကိုရှလုံးဘောသတင်းအရာသိရှိရပါတယ်။ကျွန်မစစ်စတဲလူစီယာတန်တအောင်ပါရှင်။ကောင်းကင်ဘုံ၌ရှိရာမူတော်ကျွန်ုပ်တို့ဤအမှားကိုတော်ဤနာမတော်အောင်ကျိုးတည်လေးမြချင်းရှိပါစေတော်နိုင်ငံတော်တည်ထောင်ပါစေတော်အလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သောမြေကြီးပေါ်တွင်ပြည့်စုံပါစေတော်တမွေးနောက်သောအဟာရကိုရှင်ဤပြည့်တော်မူပါတပါးသူကကျွန်ုပ်တို့ကိုပြင်မာတော်ပြင်များyou
ရှင်ရေဒီယိုဗီရီတပ်စ်အရှာအာရှသမတ္တယတန်လွေထဏာမြန်မာဘာသာစီစဉ်ရဲ့နေ့စဉ်ထုတ်လွှင့်တဲ့မိနစ်30အတန်ဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့myanmar.rvasia.org မှာဖြစ်စေ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စေ RVE မြန်မာ YouTube Channel Twitter နဲ့ Instagram များမှာဖြစ်စေတင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် ဤတွင် Radio Veritas Asia အာရှသမတရားအတန်လွင့်ဌာနမှာမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်။ဟောတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။ Thank you.